အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်နေဝင်ရင်တွေကိုဖုန်းနဲ့ဗီဒီယိုဘယ်လိုရိုက်မလဲဆိုတာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်။အဲဒီနေ့အသုံးပြုရတဲ့ဖုန်းကတော့ Samsung S23 Ultra နဲ့ကျွန်တော်ရိုက်ပြမှာပါเนาะ။ဒီဖုန်းလေးကိုတော့ iStar Mobile အနေနဲ့ထောက်ပံ့ပေးတာပဲဖြစ်ပါတယ်။ဒီရောက်ရိုက်ပြဖို့ကကျွန်တော်တို့ဖုန်းတစ်လုံးရဲ့ tripod ရဲ့ရှိရင်ရပါပြီ။အဲတော့အစားရကြပါမယ်။အဲပထမဆုံးကျွန်တော်တို့ဖုန်းကိုညင်းနေအောင်ပေါ့เนาะ tripod မှာအရင်ဆုံးဖုန်းကိုတင်လိုက်ပါ။တင်ဝိုင်းရင်ဖုန်းရဲ့ကင်မရာရဲ့ဖွင့် mode ကိုသွားလိုက်။အဲ့မှာဒီ hyperlapse ဆိုလို့ရှိရင်အဲ့လိုရွှေ့လိုက်ပါเนาะ။အဲ့လေဒီမြူရှင်နေကိုကျွန်တော်တို့စန်တာလောက်ကြောင်ထားလိုက်ပြီး exposure ကိုကျွန်တော်လောချမယ်ဆိုရင်ဒီဟာလေးကိုနေလုံးထောက်ပြီးတော့ဖိလိုက်ပါကျွန်တော်လောပုံစံလေးဖြစ်သွားပြီဆိုလို့ရှင်ရပြီပြီးရင်ကျွန်တော်တို့ record button လေးကိုနှိပ်လိုက်ပြီးတော့ခဏလေးစောင့်လိုက်ရပါပြီ